ပရိသတ်တို့ရေမင်္ဂလာပါဗျာဇလံကောင်းများကိုတင်ဆက်ပေးမယ့်အချိန်ကိုရောက်ရှိလာပြီဖြစ်ပါတယ်အခုတစ်ခေါက်တင်ဆက်ပေးမယ့်ဇလံလေးကိုလည်းခံစားနားဆင်ပေးကြပါဦးခင်ဗျာအချိန်က2000ပြည့်လွန်နှစ်များခန့်ကဖြစ်ပါတယ်ညကောင်းကင်ထက်မှာတော့လာကျန်းကွေးကွေးလေးကကျယ်ရီမစုံမလင်နဲ့တောက်ပါနေတယ်မြပြင်ကျယ်ကြီးကလည်းလရောင်နဲ့တစ်ဖက်ဖက်လက်နေကြပါတယ်ကိုဆောင်ကတော့ထိုမြပြင်ကြီးကိုကြည့်ရင်စိတ်ကူးထဲမှာအတွေးပေါင်းစုံတွေးနေမိပါတယ်အဲ့ဒီလိုတွေးနေချင်းမှာပဲတင်းမောအော်ဒန်ကြီးကိုကြားလိုက်ရတော့မှကိုဆောင်လည်းအသိပြန်ဝင်လာပါတယ်ထို့နောက်စိုက်ကားကိုတွန်းရင်စိတ်ကန်းဘက်သို့ထွက်လာခဲ့ပါတော့တယ်သူတို့စိုက်ကားကလေးမှစိုက်ကားများကလည်းအားလုံးလိုလိုစိတ်ကန်းစီသို့လာခဲ့ကြပါတယ်အေယာဝတီမြေတိုင်းစုံစင်းလာတဲ့တင်းမောကြီးကသူတို့စိတ်ကန်းကိုညတကောင်မှစိုက်ကပ်ပြီးဖြစ်ပါတယ်တင်မောကြီးပေါ်မှာကုံစီများခရီးသည်များကဆင်းလာကြတဲ့အခါမှာတော့သူတို့စိုက်ကားသမားတွေအလုပ်ဖြစ်ကြပါတော့တယ်ကိုဆောင်လဲစိုက်ကားကိုရက်ကခရီးသည်ကိုခေါ်နေပါတယ်အဲ့ဒီချိန်မှာပဲကောင်မလေးတဦးကသူ့စိုက်ကားစီသို့ရောက်လာခဲ့ပါတယ်ကောင်မလေးကအဖေမပါတယောက်တည်းဖြစ်ပါတယ်အေးကြီးသာလန်းကိုတွားကျင်လို့ရပါတယ်ညီမ200ပဲပေးပါ။များလိုက်တာရှင်ပုံမှန်သွားနေကြ100ပါ။ဟုတ်တယ်ညီမကြီးအခုကညပိုင်းဆိုတော့ကို့လုံုံကြီးကလည်းရှိသေးတယ်မဟုတ်လား။ဒီတော့ညီမမစည်းရှင်ရင်တခြားစိတ်ကငှားသွားလိုက်ပါ။အဲ့ဒီလိုကိုဆောင်ကစိတ်ကန်လိုက်တဲ့အခါမှာတော့ကောင်မလေးခင်ဗျာခေါင်းကုပ်နေရှာပါတော့တယ်။အင်းမဒါဆိုလဲသွားကြတာပေါ့ရှင်။အဲ့ဒီလိုနဲ့ပဲထိုမင်းကလေးကိုစိုက်ကားပေါ်တင်ကငင်းငင်းနဲ့ထွက်ခေါ်လာခဲ့ပါတော့တယ်အေးရင်ငင်းလိုင်းကသူတို့မျိုးရဲ့အစွန်ပတ်ကြပါတယ်မနက်ခင်းပိုင်းဆို90 100လောက်သာပေးရမှာဖြစ်တော့လဲအခုကညနေကြီးမို့ကိုဆောင်တို့က3စားလောက်တင်ပြီးတောင်းမှတွက်ချေကတ်ကြပါတယ်ထိုမင်းကလေးကိုတင်နှင်းလာရင်နှာခေါင်းထဲမှာငစိမ့်နဲ့လိုလိုငါးပုံးနဲ့လိုလိုညီဆုဆုအနံ့ကြီးကိုရလိုက်ရပါတယ်နံလိုက်တာဘာရီတေးလာတာလဲညီမထိုကောင်မလေးကအထုပ်အပိုးတွေလည်းမပါဒီတိုင်းလူကြီးဖြစ်တော့လဲကိုဆောင်ကမေးလိုက်မိချင်းဖြစ်ပါတယ်။ထိုမင်းကလေးကတော့ဘာမှမပြောဘူး။ကိုဆောင်ပြောသည်ကိုပင်မကြားချင်အောင်စောင့်နေပါတယ်။အဲဒီလိုနဲ့ပဲစိုက်ကားကိုနင်းလာရင်ဖြက်လန်းတစ်ခုမှဖြတ်သွားရန်ဆုံးဖြတ်လိုက်ပါတယ်။လမ်းမကြီးတိုင်းနင်းရင်အေးရင်ငင်လန်းကိုတကွေးတစ်ပတ်ကြီးနင်းသွားရမှဖြစ်တော့လဲဖြက်လန်းမှလိုက်သွားရင်တော့ခီးတစ်ဝက်လောက်တက်တာသွားနိုင်ပါတယ်။ထိုဖြက်လန်းကတော့ဈေးလန်းအတွင်းမှာဖြတ်သွားရခြင်းဖြစ်ပါတယ်။ထိုလန်းဘေးမှာတော့ဈေးကလေးတစ်ခုရှိတယ်။မနက်ခင်းပိုင်းမှာလူတွေစီကားနေတတ်တော့လေ။ညပိုင်းမှာတော့လူသူတယောက်မှမရှိဘဲတိတ်ဆိတ်ကားမှောင်မဲနေပါတော့တယ်။လမ်းမီးလည်းရှိပုံမရပါဘူး။လမ်းပေါ်မှာအိတ်နေကြတဲ့ဈေးခွေးတွေသာရှိပါတယ်။ကိုဆောင်ဆိုင်ကားကိုထိုလန်းမှာနင်းလာတော့ခွေးတွေကသူ့ဆိုင်ကားကိုဝိုင်းပြီးထိုးဟောင်ကြပါတော့တယ်။သူကိုကြည့်ပြီးထိုးဟောင်နေကြသဖြင့်ကိုဆောင်လည်းခွေးများကိုအမှန်မဲလိုက်ရတယ်။ခွေးများကဟောင်ယုံသာမကသူ့ကိုပါကြည့်ပြီးဝိုင်းဦးနေကြပါတယ်။ဟဲ့သွားသန်းခွေးလေခွေးလွန်းနေဒီခွေးတွေကဒီလိုပဲညီမရဲ့။ဆိုင်ကားပေါ်မှာစီးလာတဲ့ကောင်မလေးကိုစကားပြောလိုက်ပေမဲ့ထိုကောင်မလေးကတော့ဘာမှပြန်မပြောဘူး။ဈေးလန်းကိုဖြတ်နှင်းသွားပြီးတော့ကားလမ်းမကြီးကိုဖြတ်ရပါတယ်။ထိုအခါဇီးလန်းနဲ့ကားလမ်းမတော့မှသူ့ရဲ့ရောက်ဖတ်တော်ဆက်သူမောင်ထင်နဲ့တွေ့ပါတယ်။မောင်ထင်တို့ကရက်ကွက်ထဲမှာအခကျွေးငွေယူပြီးညဘက်မီးကင်းစောင့်ကြသူများဖြစ်ပါတယ်။ဟာရောက်ဖတ်ကြီးတယောက်တည်းပါလားဘယ်သွားမလို့တုံးဗျာ။ဟိုကွာတယောက်တည်းရတော့လေတယောက်တည်းလိုက်ဖို့ရတာဗောကွာဒီအေးအိမ်ညီမသွားမလို့ဒါဆိုလဲသွားဗျာအပြန်ကြရင်ခဏဝင်ခဲ့အောင်ရောက်ဖဖြစ်သူကိုလက်ပြလိုက်ပြီးကားလမ်းမကြီးပေါ်ကိုတက်လာခဲ့ပါတယ်။ခဏနင်းပြီးသွားတဲ့အခါမှာတော့အေးအေးငြိမ်လန်းတဲ့သူဝင်လိုက်ပါတယ်။ဘယ်အိမ်လဲညီမ။ထိုကောင်မလေးကလမ်းထဲကအိမ်တိုင်းတို့လက်ညှိုးလမ်းထိုးပြပါတယ်။ထိုအိမ်လေးကမိရီလင်းနေသည်မို့ကောင်မလေးကိုစောင့်နေပုံရပါတယ်။ကိုဆောင်လည်းအိမ်ရှိရောက်တော့စိုက်ကားကိုရက်ပေးလိုက်တယ်။ထိုကောင်မလေးကစိုက်ကားပေါ်မှာပြေးဆင်းသွားပြီးအိမ်ထဲပြေးဝင်သွားပါတယ်။
တကူရဲဆိုတော့စိုက်ကားကမပါလို့အိမ်ထဲဝင်တောင်းတာဖြစ်မယ်ကိုဆောင်ကအဲ့ဒီလိုတွေးပြီးစိုက်ကားကိုရက်ဆောင်နေလိုက်ပါတယ်9မိနစ်လဲထွက်မလား10မိနစ်လဲထွက်မလားဒီမို့ကိုဆောင်တယောက်စိတ်ချင်းပေါက်သွားပြီးစိုက်ကားပေါ်မှာဆင်းကထိုအိမ်စီတို့လာခဲ့လိုက်ပါတော့တယ်ခြံတကားတွေဖွင့်ထားသလိုအိမ်တကားမကြီးကလည်းဖွင့်ထားဒီမို့ကိုဆောင်လည်းအတင်းမဝင်တော့ပဲခြံပေါက်ဝါမှနေပြီးအိမ်ထဲသို့လှမ်းကြည့်ပြီးအော်ခေါ်လိုက်ပါတယ်ဟဲ့ကလေးမအင်ရှင်တို့မရှိကြဘူးလားသူအတန်းကြာခေါ်တော့မှအိမ်ထဲကအတော်ကြီးတယောက်ပြေးထွက်လာပါတယ်ဘာဖြစ်လို့ခေါ်နေတာလဲဘသူနဲ့တွေ့ကျင်လို့လဲအာဗျာခင်ဗျားတို့ကမသိဘူးလားတွေ့ကျင်တာကတော့ဒီအိမ်ကခုနဝင်ပြေးသွားတဲ့ကောင်မလေးနဲ့တွေ့ကျင်တာဘာဖြစ်လို့လဲဘာဖြစ်ရမလဲဗျသူခုနကကျုပ်ဆိုင်ကားကိုငှားစီးလာပြီးတော့အိမ်ထဲပြေးဝင်သွားတာစိုက်ကားကမပေးရသေးဘူးဗျဒါဆိုတခုခုတော့လွဲနေပြီထင်တယ်နော်မလွဲပါဘူးဗျဘာလဲခင်ဗျားတို့ကစိုက်ကားကနေရာမပေးချင်လို့တမိန်ညစ်နေတာလားကျုပ်ရက်ွက်လူကြီးကိုသွားတိုင်လိုက်မှာနော်နေပါအောင်ရှင်ခတ်တော့တာပဲဘာခက်เสียရှိလဲဗျကျုပ်ကလည်းမဟုတ်တာတောင်းနေတာမှမဟုတ်တာကျုပ်ဆိုင်ကားဘုတ်ကသာပေးကျန်တာအေးအေးဆေးပြန်သွားမှာကဲပါပြောမရရင်လည်းအိမ်ထဲကိုလာခဲ့ပါရှင်ထုံမင်းမကြီးကခေါ်လိုက်သည်မို့ကိုဆောင်လည်းအိမ်ထဲကိုဝင်သွားလိုက်ပါတယ်အိမ်မော်တက်လိုက်လိုက်ချင်းမှာပဲအိမ်ရှိအဝင်ဝနားမှာခေါနာကစိုက်ကားစိတ်ခဲ့တဲ့ကောင်မလေးကအိမ်နေပါတယ်သူပဲသူ့ဆိုင်ကားကိုငှားစီးသွားတာအိမ်ရှိကမ်းမှာထိုင်နေတဲ့သူများကကိုဆောင်ကိုအယူတယောက်လိုထင်နေသည့်အလားဝိုင်းကြည့်နေကြပါတယ်သူကိုအိမ်နဲ့ခေါ်လာတဲ့မိမကြီးကတော့အော်ဟစ်ပြီးငိုပါတော့တယ်ဟာဘာဖြစ်လို့ငိုနေတာလဲဗျကျမသမီးလေးကမနေ့ကပဲဆုံးသွားတာဗျာကိုဆောင်ရေရွတ်လိုက်ပြီးတော့ထိုမင်းကလေးကိုကြည့်လိုက်ပါတယ်ဆောင်းတွေခြုံထားပြီးမျက်နှာလေးသာဖော်ထားတော့လဲကိုဆောင်ကထိုမင်းကလေးကိုမှတ်မိနေပါတယ်ဟုတ်ပါမလားဗျာခုနတည်းကျွန်တော်သူ့ကိုဆိုင်ကားပေါ်တင်နှင်းလာတာဟုတ်ပါရဲ့ရှင်မနေ့ကပဲမြင်းထဲခုန်ချပြီးတက်တည်သွားတာပါဖြစ်မှဖြစ်ရလေဗျာကျုပ်ဖြင့်မယုံနိုင်ဘူးဗျာသမီးလေးကစိတ်မကျမ်းမာတာကြားပြီလေကွယ်ဘာလို့ခုန်ချတော့လဲဆိုတာတော့အတော်တို့မသိပါဘူးမနေ့ကအတော်နဲ့ဒူစည်းသွားရင်ဒူချင်းကွဲသွားလို့လိုက်ရှာလိုက်တာညနေကြတော့မှကန်းနားမှာအလောင်းပြန်တွေးတော့တာပဲအဲ့ဒီလိုနဲ့ပဲကိုဆောင်တယောက်လေးလံသောခြေလမ်းများနဲ့ထိုအိမ်ထဲမှာပြန်ထွက်လာခဲ့ပါတော့တယ်ဒါဆိုသူ့ဆိုင်ကားကိုငှားစီတာထိုကောင်မလေးရဲ့ဝိညာဉ်ပဲဖြစ်ရမယ်။သူလည်းဆိုင်ကားနေရင်ကြောတွေချမ်းလာပါတော့တယ်။ခန္ဓာကမကြောက်ပေမဲ့အခုတော့ကြောက်စိတ်ဝင်လာသည်မို့ဆိုင်ကားကိုခတ်သွတ်သွတ်နင်းရပါတော့တယ်။ကံကောင်းခြင်းတော့မိခင်ဆောင်နေတဲ့ရောက်ဖတော်သူနဲ့တွေ့ပြီးခဏနားရင်မှထိုအကြောင်းကိုပြန်ပြောပြလိုက်ပါတယ်။ဟုတ်လားရောက်ဖာ။ကျုပ်လည်းခန္ဓာကခင်ဗျားတို့လည်းဆိုင်ကားနင်းသွားတာမြင်လို့တယောက်တည်းပါလားဆိုပြီးနှုတ်ဆက်လိုက်တာဗျာ။အေးကွာငါခီးတဲ့တယောက်လည်းပါလာတယ်လို့ပြောတယ်ထင်နေတာဒါနဲ့အမရောဘယ်နှစ်ပြန်လာမှာလဲလဲမင်းအမကကြောက်အောင်ပါကွာရှေ့တစ်ပတ်လောက်မှပြန်လာမယ်ထင်ပါရဲ့ကွာအဲ့ဒီလိုပြောပြီးရင်းနှွေးချမ်းတောက်လိုက်ပြီးရောက်ဖာကိုနှုတ်ဆက်ကအိမ်သူပြန်နင်းလာခဲ့ပါတော့တယ်အိမ်သူတထားမထွေးခင်ကအညာပြန်သွားသည်မို့အိမ်တွင်မရှိပေထို့ကြောင့်အိမ်သူမပြန်တော့ဘဲလမ်းထိပ်ကညလုံးမောက်ဖွင့်တဲ့အရက်ဆိုင်တို့ဝင်ခဲ့လိုက်ပါတော့တယ်ဆောလာကြီးလားငဆောင်ရစောစောစီစီငွေတွေခိုင်းလာပြီနဲ့တူတယ်ဘယ်ရလာငွေခံရမှာလဲဗျစိတ်နေပြီးပြန်လာတာဗျအရက်ဆိုင်ပိုင်ရှင်ကအရက်ဖြူတလုံးနဲ့ဘဲကြီးလိုမြေဘဲကြုံများထဲကကိုဆောင်ရှိသူလာချပေးပါတယ်စူစမ်းမအောင်ကွာဘာလို့စိတ်နေလာတယ်ညတဲ့ကောင်ကစိုက်ကားငှားစီးတဲ့ကောင်မလေးကဗျာလူမဟုတ်ဘူးဗျာလူမဟုတ်တော့ကြွဲလာနွားလာကွာမနောက်ပါနဲ့ဗျာခမရကလည်းသူ့အိမ်ရောက်မှအဲ့ဒီကောင်မလေးကတေးပြီးသားဖြစ်နေတာကိုသိလိုက်ရတာဟာဒါဆိုတရေပေါ့ဟာကိုဆောင်လည်းကောင်းကျင်းပြလိုက်ပြီးအရက်တစ်ခွက်ကိုမော်တော်လိုက်ပါတော့တယ်အရက်တော့လို့ပြီးသွားတဲ့အချိန်မှာတော့အိမ်ကိုစိုက်ကားလေးထိန်းနှင်းကပြန်လာခဲ့ပါတော့တယ်တကြီးတရိုင်နဲ့အိမ်တကားဖွင့်ပြီးအိမ်မော်ကိုတက်လိုက်တယ်။ထွေးခင်မရှိတာကြောင့်အိမ်ကတိတ်ဆိတ်နေသလိုခံစားနေရပါတယ်။က
ကိုဆောင်လဲအိယာလဲသွားပြီးလဲချကအိတ်လိုက်ပါတော့တယ်။ကိုဆောင်ကစိုက်ကားသမားဆိုပေမဲ့စိုက်ကားပိုင်ဖြစ်တော့သူဆွဲကျင်တဲ့အချိန်ထဆွဲယုံသာရှိပါတယ်။သူမိမမထွေးခင်ကတော့အညာသူတယောက်ဖြစ်ပြီးဈေးထဲမှာအညာထွက်ကုန်များကိုရောင်းချပါတယ်။သူတို့လင်မယားနှစ်ယောက်မှာတားတော့သမီးခင်မရှိသဖြင့်လင်မယားနှစ်ယောက်လှုပ်ဆောင်နေဖူဖူလုံးလုံးနေနိုင်ကြပါတယ်။ကိုဆောင်ကမနက်ပိုင်းစိုက်ကားမဆွဲပဲနေ့တပိုင်းတော့အိတ်နေပြီးတော့ညနေပိုင်းမှာစိုက်ကားထွက်ဆွဲတယ်။ညနေရောက်တဲ့အခါမိမဖြစ်သူမထွေးခင်ကိုဈေးမှာသွားချိုပြီးညစာစားတော့ကြပါတယ်။ပြီးတဲ့အခါမှာတော့ညဘက်စိုက်ကားထွက်ဆွဲပါတယ်။သူတို့မျိုးလေးကအေယာဝတီမြေကမ်းတစ်ဖူးမှာတည်ထားတာကြောင့်စိတ်တန်းရှိပါတယ်။အထူးသဖြင့်အေယာဝတီမြေတွင်စုံစံသွားလာနေကြတဲ့သင်္ဘောကြီးများကရုများခီးတစ်ထောက်စိုက်ကပ်ရနေရာဖြစ်ပါတယ်။ထိုစင်ကလမ်းပန်းဆက်တော်ရေးမှလည်းရီလန်းခီးကူသာအောက်ကိုနေရတဲ့အချိန်ဖြစ်ပါတယ်။မြေတွင်သွာလာနေတဲ့သင်္ဘောကြီးများကညနေတကောင်ဆိုသူတို့စိတ်ကန်းကိုစိုက်ကပ်လေးရှိသည်မို့ကိုဆောင်ကညဘက်စိုက်ကားထဆွဲခြင်းဖြစ်ပါတယ်။အရင်ကဆိုခဲ့သလိုညနေကြီးမို့စိုက်ကားကကိုတုံးစတိုးတောင်းလို့ရသလိုခီးတယ်များလျင်၃-၄ချောင်းဆွဲလို့ရသည့်အတွက်အလွန်ဟန်ချလာသည့်ဖြစ်အားကိုဆောင်ကညဘက်စိုက်ကားဆွဲဖို့ကိုရွေးချယ်ထားလိုက်ခြင်းဖြစ်ပါတယ်။သူတို့မျိုးမှာစိုက်ကားပေါ်တော်လဲညဘက်စိုက်ကားဆွဲသူကတော့လက်ချိုးရည်တွက်လို့ရပါတယ်။ထို့ထဲမှာညဘက်စိတ်ကန်းမှာစိုက်ကားဆွဲသူများမှာ10ယောက်လောက်ပင်မရှိပေ။သူတို့စိုက်ကားကြီးထည့်ထားတဲ့ညောင်မင်းကြီးကတရဲ6တီးဟုနာမည်ကြီးသလိုသူတို့မျိုးစိတ်ကန်းကလည်းတရဲအလွန်6တီးဟုဆိုကြပါတယ်။မကြာခဏ6လန့်ခံကြရသည်ဟုပြောလို့ရှိကြတယ်။သို့တော်လဲကိုဆောင်ကတော့တရဲမကြောက်တတ်ပေ။အခုလေညကတွေ့ဆုံခဲ့တဲ့စိုက်ကားငါးစီးတဲ့မိန်းကလေးတရေကိုတာမန်လူများဆိုအလွန်ထိတ်လန့်သွားကြပြီဆိုတော့လေကိုဆောင်ကတော့ကြောချမ်းယုံချက်သိန်းထယုံမှတပါတိတ်ပြီးတော့မကြောက်လန့်လာပြီ။ထိုနေ့ကနေကင်းတနာရီထိုးတော့မှနိုးလာပါတယ်။အိတ်ကောင်းကောင်းနဲ့အိတ်လိုက်ရာအချိန်တော်တော်လင့်သွားပြီဖြစ်ပါတယ်။အိမ်ရမထပြီးမျက်နှာတက်ကစိုက်ကားကိုဆွဲလိုက်တယ်။မထွေးခင်မရှိသဖြင့်အိမ်တွင်ထမင်းဟင်းမရှိပေ။လန်ထိတ်သမင်းဆိုင်လေးတွင်ပိုက်ဖြည့်ပြီးတော့မှစိုက်ကားဂိတ်ဘက်သို့ထွက်လာခဲ့ပါတယ်။ဟဲ့လူခင်ဗျားညကတဲရေ၆ခံရလို့ဆို။အေးဗျာတဲရေကကျုပ်စိုက်ကားငါးစီးပြီးတော့သူတို့အိမ်ကိုပြန်လိုက်ပို့ခိုင်းတာဗျာ။ကိုဆောင်ကစိုက်ကားကိုခိတ်ထိုးလိုက်ရင်အဲ့ဒီလိုပြောလိုက်ပါတယ်။ဒါနဲ့ကောင်းမလေးဆိုဗျာချောလားလှော်လှရလားချောတာလှတာအရေးမကြီးပါဘူးဗျာ။ဒါနဲ့အဲ့ဒီကောင်းမလေးကအေးအေးငြိမ်လန်းနေတာဗျာ။သိပြီအုံတော့မကောင်းဘူးလို့ပြောကြတယ်။အော်ဟုတ်ပြီ။ဒါဆိုမနေ့ကမနေ့ကကမ်းလမ်းမှာဆုံးသွားတဲ့ကောင်းမလေးဖြစ်မယ်။တိတိစီကထိုးဝါနဲ့ထိုးရင်ကောင်းမလေးအလောင်းကိုတွေ့တာဗျို။လက်ထဲလေရေညှိတွေရေမောတွေကိုစုပ်ကင်ထားတဲ့ဆိုပဲဗျ။အေးကွာဒါကြောင့်ဖြစ်မယ်။သူ့နာကငားညင်နှံ့လို့လို့ရနေတာ။ခင်ဗျမကြောက်ဘူးလားဗျ။ကြောက်လို့ဆိုရင်တော့၃ရက်လောက်ဖြားနေမှာဗျ။ဆိုင်ကားကြီးကလူများအကုန်လုံးရေမောလိုက်ကြပါတော့တယ်။ဒါနဲ့အခုတလောကျုပ်တို့ကန္နာကြီးကလူစားနေတယ်မထင်ဘူးလားဗျ။မနေ့ကလေအဲ့ဒီကောင်မလေးဒီနေ့လေဟေ့မောင်ဆောင်သူတို့စကားပြောနေတုန်းရှိသေးရက်ကွက်လူကြီးကကိုဆောင်စီကိုရောက်လာပါတယ်။လူကြီးပါလားဘယ်သွားမလို့တုန်းဗျ။ကျွန်းလာပဲသွားကျင်လို့ကွာ။ဟာကျွန်းလာဆိုတော့အဝေးကြီးပဲဗျ။လိုင်းကားစီသွားပါလား။မင်းကလေကွာငါကကားစီးရင်မူးတက်တာမင်းလည်းသိရတာနဲ့လှုပ်ဆန်းပါကွာကျွန်းလာကငါ့မေနေမကောင်းဘူးကွာအဲ့ဒါစီလီတက်စာလေးတော့ပို့ပေးမလို့မင်းကိုပေးတာမနှဲစေရပါဘူးကွာကျွန်းလာရွာဆိုလာကတော့သူတို့မြို့ထွက်မှဖြစ်ပြီးအတော်လေးလမ်းပါတယ်ထို့ကြောင့်လဲကိုဆောင်ကလိုက်ဖို့အင်တင်တင်ဖြစ်နေပါတယ်လှုပ်ပါကွာ900ပေးပါမယ်ကောင်းပြီဗျာဒါဆိုလဲတက်တက်ကျုံလာနဲ့သူတို့မျိုးနဲ့ဆိုရင်나이ဝတ်ချိုချော်လောက်နေရပါတယ်။ရက်ကွက်လူကြီးကလည်းကိုဆောင်နဲ့ခင်မင်နေပြီးတော့ကိုဆောင်ကလည်းစိုက်ကားသာနေနေသူများတွေလိုငွေကိုကိုယုံရှာနေသူမဟုတ်တော့အန်ခိုက်ဖြစ်သွားပါတယ်။ကျုံလာရောက်တော့ရက်ကွက်လူကြီးအမေရင်သွားပြီးဈေးတွေပေးကြတယ်။ရက်ကွက်လူကြီးပြုတ်ပြီးယူလာတဲ့ကြက်ကောင်လုံးပြုတ်တွေပေးရင်စကားတွေပြောနေသူကိုကိုဆောင်လည်းစောင့်ပေးနေရပါတယ်။သူတို့ပြန်လာတော့ညနေပင်စောင့်တော့မှဖြစ်ပါတယ်။ကျေးဇူးတင်ပါတယ်မောင်ဆောင်ရေ။ရပါတယ်လူကြီးအား။
စိုက်ကားကြီးတို့မဝင်တော့ပဲရက်ခွက်လူကြီးအိမ်ကိုပို့ပြီးနောက်အိမ်တို့ပြန်လာခဲ့ရပါတော့တယ်။ဟိုဆောင်ရဲ့အိမ်ကလေးကတော့မှောင်တိကျနေပါတယ်။မထွေးခင်ကဈေးရဲ့အညာကုံများယူရောက်သူမို့တခါတလေလောက်တော့အညာတို့တင်းမောနေပြန်သွားလိမ့်ရှိပါတယ်။ထို့နောက်အညာမှကုံများပြန်ယူလာကသူတို့ဈေးလေးမှရောင်းချနေခြင်းဖြစ်ပါတယ်။သူတို့အိမ်မှာကိုဆောင်ရှာသည့်ထက်မထွေးခင်ရဲ့ဈေးဆိုင်လေးကပိုပြီးစီးပွားဖြစ်နေတာကြောင့်ကိုဆောင်ကစိုက်ကားကိုအပေါ်ဝင်ငွေတစ်ခုအနေနဲ့သတ်မှတ်ပြီးဆွဲနေခြင်းသာဖြစ်ပါတယ်။အခုတစ်ခေါက်တော့မထွေးခင်ကသူတို့အမျိုးအလူနဲ့တိုက်နေတဲ့ဖြင့်တပတ်ခန့်နေမည်ဟုဆိုပါတယ်။အော်ထွေးခင်ထွေးခင်မင်းမရှိတော့လဲပြင်းဖို့ကောင်းလိုက်တာကွာ။နေမင်းနှစ်ယောက်တည်းနေသည့်အိမ်မှာတဦးမရှိတဲ့ဖြင့်အလွန်စိတ်ငြိမ်ကပြင်းချောက်ချောက်ကြီးဖြစ်နေပါတယ်။ကိုဆောင်လည်းမထွေးခင်ကိုလွမ်းနေသည့်အတွက်လောဝေဒနာကိုဖြည့်သိရန်လမ်းထိပ်အရက်ဆိုင်လေးစီသို့ခြေဦးလှည့်ခဲ့ပြန်ပါတော့တယ်။အရက်ဆိုင်မှာတော့လူကျနေပါတယ်။ကိုဆောင်လည်းဆိုင်တော့မှထိုင်ပြီးအရက်တော့ကအလွမ်းအဆွေးတက်ကိုဖြည့်သိနေရပါတယ်။အရက်ဆိုင်ထဲမှာလည်းလူတွေကဝင်လိုက်ထွက်လိုက်နေမှုစိတ်တွေရှုပ်လာပြီးအရက်တလုံးဆွဲခဲ့ကကန်းသားသို့စိုက်ကားနေပြီးထွက်လာခဲ့ပါတော့တယ်။ကန်းသားကညောင်မင်းကြီးအောက်ရှိစိုက်ကားကြီးလေးမှာတော့လူတွေမတွေ့ရပါဘူး။သူနဲ့အတူတူဆွေးနေသည့်စိုက်ကားသမားများလည်းမတွေ့ရပါဘူး။ဒီကောင်တွေဆောင်းတွင်းအေးအေးကြီးမှကွေးနေကြတာဖြစ်မယ်။ကိုဆောင်းကအဲ့ဒီလိုတွေးလိုက်ပြီးအရက်ကိုမော်တော်လိုက်ပါတော့တယ်။ဆောင်းလီအေးကမိပြင်ကိုဖြတ်တန်းပြီးတိုက်ခတ်လာတဲ့အခါမှာကိုဆောင်းလည်းအလွန်အချမ်းတက်လာပါတော့တယ်။ရာသီဥတုကလည်းအေးလိုက်တာကွာ။ဒါကြောင့်ဒီကောင်တွေမလာတာကိုကိုဆောင်တယောက်ပစိုးချုံလိုက်ပြီးနောက်စိုက်ကားပေါ်မှာပဲကိုင်းနေမိပါတော့တယ်။မိမအချိန်ကြာကြာအိပ်ပျော်သွားသည်မသိသင်မောအော်ဆွေတန်ကြီးကိုကြားလိုက်ရတော့မှကိုဆောင်လန့်လို့လာခဲ့ပါတော့တယ်။ထို့တော့မှပစိုးကိုပြင်ဝတ်ပြီးစိုက်ကားကိုကန်းနာစီသို့တွန်းလာခဲ့ပါတယ်။စိတ်ကန်းကတော့မောင်မဲလိုနေပါတယ်။စိတ်ကန်းမှာကတ်ထားတဲ့ကရုကမြင်းမင်းသားကရုဖြစ်ပါတယ်။ကရုပေါ်မှာလူများဆင်းလာကြပါတယ်။တချို့ကလည်းအထုတ်ကြီးအထုတ်ငယ်များတည်ဆောင်ထားကြပါတယ်။စိုက်ကားစီးပါလားစိုက်ကားအားတယ်နော်။သူကအော်ခေါ်နေတော့လေကရုပေါ်မှာဆင်းလာသည့်သူများမှာသူအားမတွေ့သလိုမမြင်သလိုနဲ့ထွက်ခွာသွားကြပါတော့တယ်။ကိုဆောင်လည်းစိတ်ထဲမှာမကြေမနက်တော့ဖြစ်နေမိတယ်။ယခင်ကရုစိုက်ရင်ဆင်းလာတဲ့သူများမှာစိုက်ကားကိုသူ့ထက်ငါအလူရငားတတ်ကြတော့လေအခုတော့သူ့ကိုပင်တယောက်မှလည်းပဲမကြည့်ပဲတော့ကိုဆောင်ရေခေါ်တန်ကိုကြားလိုက်တဲ့ဖြင့်အနောက်လှည့်ကြည့်လိုက်ရာအိမ်သူတထားဇနီးမယာထွေးခင်ဖြစ်နေပါတော့တယ်ဟာထွေးခင်နင်ဒီကရုံးနဲ့ပါလာတာလားထွေးခင်ကသူ့ဆိုင်ကရှိခုံမှာတက်ထိုင်လိုက်ပါတယ်ကျုပ်တို့အမျိုးတွေနဲ့စကားပြောရင်လေကျုံးမတည့်တာနဲ့ခက်ညွန်ညွန်ပြန်ခဲ့တယ်ဆိုပါတော့ရှင်ကဲကဲအိမ်ကိုနင်းတော့ထွေးခင်ဒါနဲ့မင်းရဲ့အညာကုံတွေတည်လာတဲ့အထုပ်ပိုးတွေရောမတွေ့ပါလားဘယ်တွေ့မလဲကရုနဲ့ဆင်းလာရင်ကျုပ်ပေါ်လာတဲ့အထုပ်တွေသူများယူသွားတယ်တော့ဟာမင်းကအယောမတောင်းဘူးလားအမှန်တော့ကရုသင်းမောကရောရမှာလေဝေးပါသေးတယ်ရှင်သူတို့နဲ့နေမဲငဆာမပြောချင်လို့ကျုပ်လည်းငြိမ်နေလိုက်တော့တယ်မြင်းမင်းသားကမိုက်ရိုက်နေကွာမောင်းတဲ့သူရောရင်မာပါတဲ့ကောင်တွေရောကအရသမားတွေလူမိုက်တွေကွာနောက်ဆိုမစည်းနဲ့တော့ကွာအင်းပါရှင်ကျုပ်လည်းမြုံမြန်ပြန်ရောက်ရှင်ဆောင်နဲ့စီးလာခဲ့တာပါလင်မင်းနေရောစကားတပြောပြောနဲ့စိုက်ကားနင်းလာကြရာမကြခင်အိမ်တို့ရောက်လာခဲ့ကြပါတော့တယ်အိမ်တကားဖွင့်လိုက်တာနဲ့မထွေးခင်ကအိမ်ထဲမဝင်သေးပဲစိုက်ကားပေါ်မှာလမ်းကြည့်နေတယ်ဟဲ့ထွေးခင်လာလေအိမ်ထဲဝင်လေကွာထို့တော့မှထွေးခင်လည်းစိုက်ကားပေါ်ကဆင်းပြီးအိမ်ထဲသို့ဝင်ခဲ့ပါတယ်အိမ်ထဲရောက်တော့မီးပြတ်နေတဲ့ပြင်ပြောင်းနိုင်ပြီလေထုံးလိုက်ပြီးကိုဆောင်ကအိပ်ရာပြင်ပေးနေလိုက်ပါတယ်မင်းလည်းတနေ့လုံးသင်မောစီးလာရတာဆိုတော့ညောင်းနေရောပေါ့လာလာလာနားတော့နားတော့ဒါထက်ကိုဆောင်ရေကျုပ်ပိုက်စားတယ်တော့မထွေးခင်ပြောမှကိုဆောင်အိမ်မှာစားစရာဘာမှမရှိသေးဘူးသတိရသွားပါတော့တယ်မင်းမရှိခဲ့တဲ့ကအိမ်မှာဘာမှမချက်ဘူးကွာငါလည်းတကူကြီးတကာရမို့ဝယ်စားလိုက်တယ်ကွာဒီလိုလုပ်ပါလားမင်းစားကြည့်ရင်ထမင်းချက်စားပေါ့ငချောင်ငချမ်းလေးရှိသေးတော့ဟင်းတစ်ခွက်တော့ဖြစ်မှာပါ
ကျုပ်မချက်ချင်ဘူးတော့အခုမှခီးဝေးကပြန်လာတဲ့သူကိုဟင်းချက်ခိုင်းနေတယ်လို့ဖြစ်သွားသဖြင့်ကိုဆောင်အားနာမိသွားပါတယ်။ဩလမ်းထက်ကရက်ဆိုင်မှာတော့ထမင်းနဲ့ဟင်းတို့ရှိရင်ရှိမှာပဲ။နေဦးနေဦးငါသွားဝယ်လိုက်မယ်။မင်းဒီမှာခဏစောင့်နေနော်။ကိုဆောင်တယောက်အိမ်ပေါ်မှခုန်ဆင်းလိုက်တယ်။ထို့နောက်ရက်ဆိုင်မှာစားစရာတစ်ခုခုသွားဝယ်လိုက်ပါတယ်။ထမင်းကတော့မရှိတော့ဘူးကွာ။မင်းခဏစောင့်နေနေဆိုရင်ကြာစံရမယ်ကွာ။အားကြာစံကြော်ကြော်ပေးမယ်မိနစ်20လောက်စောင့်လိုက်တော့ကြာစံကြော်လည်းရပြီဖြစ်ပါတယ်ကြာစံကြော်ဝက်သားနဲ့နှစ်ပွဲဝယ်ပြီးတော့အိမ်ကိုပြန်လာခဲ့လိုက်တယ်အိမ်ငကားကြီးကခုနေသဖြင့်တည်းသူလမ်းဝင်သွားခဲ့လိုက်ပါတယ်မထွေးခင်ကစပွဲမှာထိုင်နေတယ်ရော့ထွေးခင်စောင့်လာတာကြာသွားလားစားလိုက်နော်ကြာစံကြော်ကိုဖက်ထဲမှထုတ်ပြီးဗကန်ထဲကိုထည့်ပေးလိုက်တယ်မထွေးခင်ကထိုးကြံကြုံများအားအငမ်းမရစားတော့နေပါလေ။ကောင်းလိုက်တာရှင်။အေးကွာ။ကောင်းရင်ငါစားမယ်ဟာပါမင်းစားလိုက်။ကိုဆောင်ထက်ကျွေးတဲ့တဲ့ဝဲကိုလည်းမထွေးခင်ကအားရပါရစားပြက်လိုက်ပါလေ။စားပြီးတဲ့နောက်ခြေဆန့်ပြီးသမင်းစပွဲအနည်းမှာပဲလဲချလိုက်ပါတော့တယ်။မင်းကွာချင်းတော်လေးတော့ဝင်မအောင်ဟာ။ဘဝင်တော့ဘူးကိုဆောင်ကြီး။ပိုက်ရန်လေးသွားပြီးဒီနေရာမှာပဲအိတ်လိုက်တော့မယ်။မထွေးခင်ကပြောဆိုပြီးချက်ချင်းအိပ်ပျော်သွားပါတော့တယ်။ကိုဆောင်လည်းမထွေးခင်ကိုဆောင်လေးချုပ်ပေးပြီးနောက်သူကတော့ချင်းအောင်နဲ့ဝင်ပြီးအိတ်ဆက်လိုက်ပါတော့တယ်။မောင်ဆောင်ရေဟေးမောင်ဆောင်အင်ကြီးတကားကိုထုတန်ကြားလိုက်တဲ့ဖြင့်ကိုဆောင်တယောက်လှန့်နှိုးသွားပါတယ်။အချိန်ကမနက်9နာရီပင်မထိုးသေးပြီ။ကိုဆောင်လည်းထလိုက်တော့မထွေးခင်ကဇပွဲအနီးမှာအိတ်နေစေဖြစ်ပါတယ်။ကိုဆောင်အိမ်ကားကိုသွားဖွင့်ကြည့်လိုက်တယ်။ "Oh, လူကြီးပါလား။ဘာထူးလို့လဲဗျ။စောစောစီစီ။ရက်ကွက်လူကြီးနဲ့အခြား3-4ဦးခန့်ပါပါတယ်။ရက်ကွက်လူကြီးကတော့မျက်နှာတိတ်မကောင်းလာပြီ။မောင်ဆောင်ရေ။မင်းစိတ်ကိုခံခံထားနော်။အောင်မလေးဗျ။ပြောစရာရှိတာသာပြောပါဗျ။အေး။မင်းမေးမှထွေးခင်ဆုံးသွားပြီကွာ။ရက်ကွက်လူကြီးစီမှာအဲ့ဒီစကားကိုကြားလိုက်ရတဲ့အခါမှာတော့ကိုဆောင်တယောက်ဟဟပပရေမောမိပါတယ်။ရေရတာဥရီတက်နေတဲ့ဖြင့်ဘိုက်ကိုတောင်ဖိထားရတယ်။ဟဲ့မောင်ဆောင်မင်းသတိထားအောင်လေယူသွားပြီလားကွာ။အောင်မလေးလူကြီးရဲ့နောက်ဆရာရှိလေတခြားဟာပြောင်းတော့ပါဗျ။ဟာမင်းကငါတို့နောက်နေရထင်လို့လားငါတကယ်ပြောနေတာကွာ။လူကြီးရဲ့ခမရူတခြားဟာနဲ့ပြောင်းတော်စမ်းပါ။အော်မလေးရေရတော့ဥရီတောင်တက်နေပြီ။တကယ်ကွာမင်းမင်းမမထွေးခင်ကမနေ့ကမနေ့ပိုင်းမှာမှောက်သွားတယ်။မြင်းမင်းသားတင်မောင်းမှာပေါက်သွားပုံရတယ်ကွာ။မနေ့ကညကမှမြစ်အောက်ဘက်ရွာနားကငါးဖန်းပိုက်တန်းမှာမိနေတာကွာ။မဖြစ်နိုင်ဘူးလူကြီး။လုံးဝမဖြစ်နိုင်ဘူး။ဘာဖြစ်လို့လဲကွာ။ဘာလို့လဲဆိုတော့ကျုပ်တော်ညကကျုံမင်းမကိုမြင်းမင်းသားတင်မောင်းနဲ့စိတ်ကမ်းမှာချိုးခဲ့တာ။အိမ်ထီတောင်ရောက်နေပြီဟိုမှာအိမ်ရင်လေးရဲ့ဗျာကိုဆောင်ကမယုံကြည်သေးတဲ့ဖြင့်ရေကြဲကြဲပြောနေပါသေးတယ်ရက်ကွက်လူကြီးနဲ့ကြံတဲ့လူများလည်းအိမ်ပေါ်ကိုတက်လာကြပြီးနောက်ကိုဆောင်လက်ညှိုးထိုးပြတဲ့ဆောင်းချုံအိမ်နေတဲ့သူကိုဖွင့်ကြည့်လိုက်ကြတယ်ဖခင်ရေအားလုံးလည်းအံ့ဩသွားကြကုန်ပါတော့တယ်အเจ้าမှာတော့အိမ်နေတဲ့သူမှာမထွေးခင်ဖြစ်နေသောကြောင့်ဖြစ်ပါတယ်မြင်လိုက်ရတဲ့မြင်ကွင်းကြောင့်ရက်ကွက်လူကြီးလည်းအလွန်အံ့ဩနေမိပါတယ်။ကဲတွေ့ပြီလား။ခမည်းတော်ပြောကြတဲ့တေးသွားတဲ့မထွေးခင်လေ။ကြုတ်ရင်မှအိတ်နေတာ။ရက်ကွက်လူကြီးလည်းသူနဲ့အတူပါလာတဲ့လူတယောက်ကိုလှမ်းကြည့်လိုက်ပါတယ်။ကြုတ်ကဆေးရုံကပါ။ရေခဲထဲမှာတွေ့ခဲ့တာ။ तू မှ तू အစ်စ်ပါ။ထိုစကားကိုကြားတော့ကိုဆောင်တယောက်အလွန်ဒေါသထွက်သွားပါတော့တယ်။ဟဲ့လူလေ။ခမည်းတော်ဆရာနောက်တာလဲကြည့်နောက်ကြဗျာ။တေးသွားရဆိုတော့နောက်ကောင်းတဲ့အရာမဟုတ်ဘူးနော်ကျုပ်မနောက်ပါဘူးဗျာကျုပ်တန်းနဲ့ရင်ပြီးအာမခံရတယ်ရေခဲတဲ့ထဲမှာ तू မှ तू အစ်စ်ပဲဗျာရက်ကွက်လူကြီးနဲ့လူအပေါင်းတို့လည်းအကြံအိုက်ကုန်ကြပါတော့တယ်ကိုဆောင်ကတော့တဖြည်းဖြည်းဒေါသထွက်လာပြီးနောက်တို့ဆွဲဓာဆွဲတွေဖြစ်ကုန်သဖြင့်သူတို့လည်းအိမ်ပေါ်မှပြန်ဆင်းလာခဲ့ကြပါတော့တယ်တကူတော့ထူးဆန်းနေပြီရက်ကွက်လူကြီးမဖြစ်သေးပါဘူးငါကိုယ်တိုင်အတီးပြုတ်မှဖြစ်မယ်မင်းတို့ငါ့ကိုရေခဲတဲ့ကိုခေါ်သွားကြတယ်ကွာ
နယ်မြို့စေယုံလေးရဲ့ဘေးဘက်မှာအုံနဲ့ဆောက်ထားတဲ့ရေခဲတိုက်ရှိပါတယ်။ထိုရေခဲတိုက်ထဲကိုဝင်ရန်အတွက်စေယုံရှိသက်ဆိုင်ရာလူကြီးများထံခွင့်တောင်းပြီးနောက်ရက်ွက်လူကြီးနဲ့ရွာကန်လူနှစ်ယောက်ရေခဲတိုက်ထဲကိုဝင်ကြည့်ကြပါတယ်။အလောင်းတင်တဲ့အုတ်ခုံပေါ်မှာတောင်တင်းငိန်သက်စွာလဲလျောင်းနေသူကိုတည်တည်ချာချာကြည့်လိုက်ကြတယ်။ဟင်ဒီမှာလဲမထွေးခင်ပါလား။ရေနဲ့ထားသဖြင့်အသားရေတွေပွပြီးဖြူစုနေုံကလွဲလို့မထွေးခင်ကအမှန်မိစရာအကြောင်းမရှိပေ။မထွေးခင်မှာဈေးရောက်သူဖြစ်သဖြင့်ရက်ကွက်ထဲမှာလူများအလုံးတိကျွမ်းနေကြပြီးအတူပါလာတဲ့ရွာကန်တွေရောက်လဲမထွေးခင်ဖြစ်ကြောင်းအာမခံကြပါဗျ။ထူးတော့ထူးနေပြီ။ဒါဆိုမောင်ဆောင်အိမ်ရောက်နေတဲ့မထွေးခင်ကဘာတူလဲ။ရက်ကွက်လူကြီးလဲစဉ်းစားရကြက်လာပါတော့တယ်။အရက်ထဲမှာလူများနဲ့တိုင်ပင်ကြည့်တဲ့အခါမကောင်းဆိုးဝါးတကောင်ကောင်ဖြစ်မိကိုခံမမ်းမိလိုက်ပြီးနောက်အထက်လန်းဆရာတယောက်နဲ့တိုင်ပင်ရန်အကြံရသွားပါတော့တယ်။ထွေးခင်ထွေးခင်ထပါဦးဟာပြင်ဈေးရောက်မထွက်ဘူးလား။မထွေးခင်ကဆောင်းချုံလေးရပင်မထွက်ဘူးရှင်နားပဲရစေဦးရှင်တို့ကလည်းခိုင်းစားဖို့ကြည့်ပဲ။အေးပါကွာအဲ့ဒါဆိုလဲငါစိုက်ကားထွက်လိုက်ဦးမယ်မွန်းလွဲနေပြီဟာ။အဲ့ဒီလိုပြောပြီးနောက်ကိုဆောင်လေးစိုက်ကားနှင်းပြီးထွက်လာခဲ့ပါတော့တယ်။လမ်းထိပ်ရောက်တဲ့အခါမှာလမ်းထိပ်မှာရက်ကွက်လူကြီးများနဲ့တခြားလူကြီးများထိုင်နေကြသည်ကိုတွေ့လိုက်ရပါတယ်။ဟေးမောင်ဆောင်လောင်းလောင်းဘာလို့ဆောင်းအောင်မလို့လဲလူကြီးရဲ့ကျွန်တော်ပြောထားတယ်နော်လူကြီးကိုကျွန်တော်ကခင်လို့တော့စိတ်မဆိုးတာနောက်တစ်ခါဆိုရင်တော့ကျွန်တော်စိတ်ဆိုးမိမှာအမှန်ပဲအေးပါကွာမင်းကိုမဆောက်တော့ပါဘူးဒါနဲ့ငါစိတ်ယုံသွားကျင်တော့လိုက်ပို့စမ်းပါကွာတခြားဆိုင်ကခေါ်သွားပြလိုက်ပူစမ်းပါဆိုကွာမင်းကငါအကူညီတောင်းနေတာပါကွာနောက်ပြီး900ပေးမယ်ကွာစေယုံနဲ့ရက်ကွက်က100လောက်သာရှိတဲ့ခီးဖြစ်တော့လဲရက်ကွက်လူကြီးက900ပေးနေသည်မို့ကိုဆောင်လည်းထောပြီးဟုတွက်ကခေါင်းငိမ့်လိုက်ပါတော့တယ်ရက်ကွက်လူကြီးနဲ့အတူနောက်ထပ်လူနှစ်ယောက်လည်းလိုက်လာကြပါတယ်စေယုံဝင်းနေသောဝင်းလိုက်တဲ့အခါမှာတော့စေယုံကြီးကမဝင်သေးပဲဘေးကိုကွေ့ပြီးရေခဲတိုက်ရှိနေခဲ့တဲ့ဖြင့်ကိုဆောင်လည်းရေခဲတိုက်ရှိမှာရပ်ပေးလိုက်ပါတယ်။မောင်ဆောင်မင်းလည်းလိုက်ခဲ့ကွာ။ဟာဗျာဘုသူသေးလို့လေဗျာ။လူသေးကြီးကိုကြောက်မကြည့်ချင်ပါဘူးဗျာ။ရက်ကွက်လူကြီးကသူ့လူနှစ်ယောက်ကိုမျက်စာပြစ်ပြလိုက်တဲ့အခါမှာတော့သူ့လူနှစ်ယောက်ကကိုဆောင်ကိုဖမ်းချုပ်လိုက်ကြပါတယ်။မကြာခင်စေယုံမဝန်ထမ်းကတကားဖွင့်ပေးလိုက်ပြီးတဲ့နောက်မောင်ဆောင်ကိုဖမ်းချုပ်ပြီးရေခဲတိုက်ထဲကိုခေါ်လာခဲ့ကြပါတယ်။ကိုဆောင်လည်းချုပ်ထားသည့်လူနှုတ်လက်မှရုံးကန်တော်လဲအချီးနှီးပင်ဖြစ်ပါတယ်။သို့နှင့်ကိုဆောင်တို့တစုရေခဲတိုက်ထဲသို့ဝင်လာကြပါတော့တယ်။ရေခဲတိုက်ထဲကအလောင်းကိုတွေ့တော့မှကိုဆောင်တယောက်ထူးဆန်းစွာကြည့်ပြီးတော့ငိုင်ကြသွားပါတော့တယ်။ဒါဆိုဒါကျွန်တော်မိမထွေးခင်လား။အဲ့ဒါတော့ငါတို့လည်းမပြောတတ်ဘူးကွာ။ဘယ်တယောက်ကထွေးခင်အစ်စ်ဖြစ်မလဲဆိုတာမင်းအသိဆုံးဖြစ်မှာပါ။ကိုဆောင်လည်းစင်းစားရခန့်နေပါတော့တယ်။ဟုတ်တော့ဟုတ်တယ်လူကြီးကကျုပ်ရင်ကထွေးခင်ကအမှုရာတွေပြတ်နေတယ်။နောက်ပြီးတော့ထွေးခင်ကပုံမှန်ဆိုဝရိယရှိတယ်။ဘလောက်ပင်မှန်ပင်မှန်အလုပ်ပြတ်ခံတဲ့လူမဟုတ်ဘူးဗျ။အခုတရားကတော့ကျွန်တော်သိမသိငါ့ဘူးဖြစ်နေတာဗျ။ဟုတ်ပြီဗျို့ဟုတ်ပြီ။ညကလည်းဝသားကြံတဲ့ကျော်နှစ်ပွဲကိုတယောက်တည်းစားပြစ်ခဲ့တာဗျ။အခုပြန်တွေးကြည့်မှကျုပ်တော်ချက်သိမ်းထားလာပြီဗျာ။အေးမင်းပြောတဲ့အတိုင်းဆိုရင်တော့အခုမင်းအိမ်မှာရောက်နေတဲ့ထွေးခင်ကထွေးခင်ရောင်ဆောင်ထားတဲ့နာနာဘဝတကောင်မဖြစ်ရမယ်။ဒါဆိုဘယ်လိုလုပ်ကြမလဲလူကြီး။မပူပါနဲ့။ငါအထက်လန်းဆရာကြီးအပါတိုးစီသွားကြမယ်ကွာ။သူကငါတို့ကိုတခုခုတော့ကူညီနိုင်မှာပါ။အဲ့ဒီလိုနဲ့ပဲသူတို့လူတစုအထက်လန်းဆရာကြီးအပါတိုးထံသို့ရောက်လာခဲ့ကြပါတော့တယ်။အပါတိုးကဘုရားရှင်ရှေ့မှာပရိစိတ်နေရာမှာမင်းတို့ထဲကတယောက်ယောက်မှမကောင်းတဲ့အနံ့ရတယ်ဟဲ့။အဲဒီလိုပြောပြီးတစ်ဖက်သို့လှည့်လာခဲ့ပါတယ်။သူတို့အားလုံးလည်းကိုအုံကြီးတွေကိုပြန်နှမ်းကြည့်ကြမိတယ်။အဲ့ဒါကိုပြောတာမဟုတ်ဘူးကွ။ဒီလူစီကနေမကောင်းတဲ့အနံ့ရနေတာ။ကိုဆောင်ကိုလက်ညှိုးထိုးပြလိုက်တော့မှရက်ကွက်လူကြီးလည်းကောင်းငြိမ့်လိုက်ပါတယ်။ဖြစ်ပုံကဒီလိုပါဆရာကြီးရဲ့။သူမိမကတည်သွားပြီးအလောင်းကဆေးရုံပေါ်မှာရောက်နေပြီ။ဒါပေမဲ့သူ့အိမ်မှာလည်းသူမိမကရောက်နေတယ်။အဲ့ဒါကိုအဖြေရှာမြောက်ဖြစ်နေတာ။အဲ့ဒီလိုပြောလိုက်တော့
အဘာတို့တယောက်မျက်လုံးပြူးသွားပါတယ်။သူအခုနေလေဘက်မှာမဘာလုပ်နေလဲ။အိမ်ထဲမှာဆောင်းချုံပြီးတော့အိတ်နေပါတယ်။ဟာဒါဆိုအရေးကြီးတယ်။အဘာတို့ကအဲ့လိုပြောပြီးတိုင်ခက်နာရီကိုကြည့်လိုက်ပါတယ်။အချိန်ကညနေ၄နာရီထိုးတော့မယ်။အဘာတို့ကချက်ချင်းပင်ထားသွားပြီးတိုင်မှာချိတ်ဆွဲထားတဲ့လွယ်ကြီးကိုဖြတ်ယူလိုက်ကနှစ်တောင်ခန့်ရှိတဲ့ကျိန်လုံးတစ်ချောင်းကိုလည်းဖျားစင်ပေါ်မှာလှမ်းယူလိုက်ပါတယ်။လာဟေးလာလာအချိန်မရှိဘူးတို့တွေအမြင်သွားရအောင်ဘယ်သွားမလို့လဲဆရာကြီးရဲ့ဟာအဲ့ဒီကောင်ကြီးကတရေကြီးဟာတရေကြီးမှလူရောင်အောင်ဆောင်းနေတယ်ဆိုတော့တော်တော်နှိမ့်ချုံနေတဲ့တရေကြီးဖြစ်ရမယ်အဲ့လိုတရေကြီးတွေကမနှက်ဘက်ဆိုအိမ်ပြင်မထွက်ဘဲနဲ့တနေကုန်ခွေအိတ်နေတတ်တယ်ညနေဆောင်းတာနဲ့ညဘက်ဆိုရင်တော့သူတို့ပြန်ထားတဲ့အချိန်ရောက်ပြီအဲ့ဒီအချိန်ရောက်ရင်ပိုဆွမ်းနေကွာအဲ့ဒါနဲ့ပဲသူတို့အကုန်လုံးတုတ်ချီတင်ပြီးကိုဆောင်အိမ်တို့ပြန်ပြေးလာကြပါတော့တယ်ကိုဆောင်အိမ်ကိုရောက်တော့ကိုဆောင်ကအရှိကတက်သွားပြီးအိမ်တွေကကိုဖွင့်လိုက်တယ်အိမ်ထဲမှာအိမ်နေတဲ့ထွေးခင်ကတော့ငုတ်တုတ်ကြီးထိုင်နေပါတယ်ဩနင်တို့ကငါ့ကိုထုတ်ဖို့ငတိုးကိုသွားခေါ်လာကြတယ်ပေါ့လေဟုတ်လားအဘတို့ကိုတော့ငတိုးလို့ခေါ်ပါတယ်ထိုတရေကြီးကသူတို့ခေါ်လာတဲ့လူအားမိသူမိဘဆိုစီကိုပါသိနေတဲ့ပြင်အလွန်ထူးဆန်းလာပါတယ်အဘတို့လည်းအိမ်ပေါ်သို့တက်သွားပြီနော်ဟဲ့မကောင်းစိုးပါသေးရဲ့နင့်ပုံရိပ်အမှန်ကိုပြသန်းမထွေးခင်ကဘာစကားမှမပြောဘဲငုတ်တုတ်ကြီးထိုင်နေသဖြင့်အဘတို့ကဒေါသထွက်သွားပြီးဈေးချိန်လုံးကိုလေထဲမှာဝေ့နေပါတယ်ဈေးချိန်လုံးမှာတရွှန်းရွှန်းနဲ့လေပေါ်မှာမြည်နေတော့မှထိုတရေကြီးကကြောက်ပါပြီမရိုက်ပါနဲ့ဒါဆိုနင့်ပုံကိုပြသန်းထိုကတရေကြီးကကိုဆောင်းကိုလမ်းကြည့်လိုက်ပြီအကိုကျမကိုဒီလူကြီးတွေနှိမ့်ဆက်နေပြီကဲပါအောင်ကိုဆောင်လဲသနာမိသွားပါလေမထွေးခင်ကငိုယူနေပြီးတော့သူ့ကိုလမ်းခေါ်နေတယ်ရက်ကွက်လူကြီးကကိုဆောင်လက်ကိုဆွဲထားလိုက်ပြီးနောက်ဟဲ့အောင်မောင်ဆောင်သတိထားသန်းအဲ့မင်းမေးမထွေးခင်မဟုတ်ဘူးနော်ထွေးခင်ဘာဖြစ်သွားလဲဆိုတာမင်းလည်းအသိပဲမဟုတ်လားသူတို့မှကိုဆောင်လဲအသိစိတ်ပြန်ကတ်သွားပြီဟဲ့တရေနင်ကငါမင်းမမဟုတ်ဘူးငါမင်းမကသေပြီကွာသေပြီအဲ့ဒီလိုပြောလိုက်တဲ့အခါမှာတော့အဘတို့ကကြိမ်လုံးနဲ့မထွေးခင်ရဲ့ခေါင်းကိုရိုက်ထည့်လိုက်ရာဘုံငနဲ့အတန်ပြီးပြီးနောက်မထွေးခင်မှကျမ်းမော်တို့လဲကြသွားပါတော့တယ်လဲကြသွားတဲ့အခါမှာသူ့တကူလုံးအနဲ့ရောင်အမွှေးရှည်ကြီးများဖြစ်ပေါ်လာပြီးနောက်အနဲ့ရောင်အကောင်ကြီးတစ်ကောင်ဖြစ်သွားကမျိုးလုံးကြီးတွေကလဝါလောက်ရှိပြီးဝိုင်းဆက်ကနေရဲနေပါတယ်ထိုအကောင်ကြီးကမိဘမမလုံမချက်ဖြစ်နေသေးကိုလူများဝိုင်းကြည့်နေကြပါတယ်အဘတို့ကကြိမ်လုံးနဲ့ရိုက်မိပြုလိုက်ရာထိုကောင်ကြီးမှခုံထွက်ပြီးဘောလုံးကြီးလိုဖြစ်ကအရင်တွင်းမှပြန်ဝဲနေပါတယ်အဘတို့လည်းနှီးမျိုးစုံဆန်းသက်ကြည့်တော့လဲထိုကောင်ကြီးကိုချုပ်မရပေကျုပ်ပြောတယ်ဒီကောင်ကြီးကအစွမ်းထက်တော့အင်းဆောင်ဆေးဆောင်နေတော့မချုပ်နိုင်ဘူးကဲလူကြီးဖုန်းကြောင်ကသင်္ကန်းစားတစားသွားတောင်းပြစီအရော်ရီဝတ်ထားတဲ့သင်္ကန်းစုပိုကောင်းတယ်အဘတို့ကအဲ့ဒီလိုပြောလိုက်တဲ့ပြင်သင်္ကန်းစားတစ်စားသွားလူခံပြီးရက်ခွက်လူကြီးပြန်ပြေးလာခဲ့ပါတယ်အဘတို့လည်းသင်္ကန်းစားကိုမန်းမှုပြီးလေးပေါ်ဖြစ်တင်လိုက်တော့မှထိုကောင်ကြီးကသင်္ကန်းစားနဲ့ပတ်မိပြီးအလုံးကြီးဖြစ်သွားကအောက်သို့ပြုတ်ချလာပါတယ်ကဲပြောစမ်းမင်းဘယ်သူလဲကျုပ်ကငဆွေပါကန်းသားကညောင်မင်းကြီးမှနေပါတယ်ငါတိပြီမင်းကအဲ့ဒီနာကဖြတ်သွားတဲ့လူတွေကိုခဏခဏဖန်းစားတတ်တာမို့လို့မင်းကကိုသိနေတာမဟုတ်လားရက်ွက်လူကြီးရေဒီကောင်ကြီးကနှစ်ပေါင်းရာစီကြောင်းနေပြီဖြစ်တဲ့တရေကြီးဗျခဏခဏကလေးတွေဖန်းစားလိုက်လူတွေဖန်းစားလိုက်နဲ့လုံနေလို့ကျုပ်ခဏခဏထုတ်ပေးရဘူးလေကြောက်ပါဘူးဗျာကျုပ်ကိုပြန်လို့ပေးပါအေးမင်းအရင်ကလည်းဒီလိုပဲပြောခဲ့တာပဲမင်းကိုနောက်ဖန်းမစားရဘူးလို့ငါမပြောထားဘူးလားကြောက်ပါပြီဗျာဒီသေးကနေထုတ်ပေးပါအဲ့ဒီနေ့ကမနက်ပိုင်းမြင်းမင်းသားတင်ပေါ်မှောက်ပြီးတော့သူ့မိမထွေးခင်ကတေးပြီးတော့ကျုပ်ပင်အောင်มาရောက်လာတယ်ဒါနဲ့ကျုပ်လည်းသူ့ကိုညောင်မင်းမှာချုပ်ထားခဲ့ပြီးတော့သူ့ရောင်ဆောင်ပြီးသူ့ယောက်ျားစီလာခဲ့တာပါပထမတော့သူ့ယောက်ျားကိုပါစားမလို့ပါပဲသူ့ယောက်ျားကလက်ဦးသွားတယ်ဗျာအဘတို့ကကိုဆောင်ကိုလှည့်ကြည့်လိုက်ပြီးနင်းအဲ့ဒီအထုပ်ကြီးကိုယူသွားပြီးရင်အဲ့ဒီညောင်မင်းကြီးမှာပဲပြန်ချိတ်ထားပေးလိုက်ကိုဆောင်လို့တရေမရောက်တဲ့တဲ့သူတောင်သင်္ကန်းထုတ်ကြီးကိုယူဖို့လက်တွန့်နေပါတယ်။
အမှမဖြစ်ပါဘူးကွာဒီကောင်အန္တရာယ်မပြုနိုင်တော့ပါဘူးအဲ့ဒီတော့မှအထုပ်ကြီးကိုဆွဲယူလိုက်ပါတယ်အထုပ်ကြီးကလွန်ကိုလေးလံလာပါတယ်ကဲငဆွေငါပြောမယ်မင်းကိုလည်းငါလှုပ်ပေးမယ်မင်းသူမင်းမရဲ့ဝိညာဉ်ကိုလည်းပြန်လှုပ်ပေးလိုက်နောက်ထပ်ထက်လို့တာကြားလို့တော့မင်းတိကျပို့ပြီးနာမယ်မတ်အပါတော့ချိန်မောင်းလိုက်ပြီးတော့ကိုဆောင်လင်းစိုက်ကားနဲ့ထွက်ခဲ့ပြီးထိုအထုပ်ကြီးကိုသူအိတ်နေကြသူတို့စိုက်ကားဂိတ်ထိုးနေကြညောင်မင်းကြီးရဲ့အကိုင်းတကိုင်းမှာချိတ်ထားပေးလိုက်ပါတယ်။ကိုဆောင်လည်းကြောက်ကြောက်နဲ့ပဲထိုးပင်ကြီးစီမှာအပြေးထွက်လာခဲ့ပါတော့တယ်။နောက်တနေ့မှာပဲမထွေးခင်ကိုမြေချပြီးတော့နာရေးကိစ္စတွေလုပ်ပေးရပါတယ်။အဲ့ဒီနောက်ပိုင်းကစပြီးတော့ကိုဆောင်လည်းညဘက်ညဘက်စိုက်ကားထွက်မစွဲရတော့ပဲတခြားစိုက်ကားသမားများလည်းညဘက်ဆိုရင်ညောင်မင်းကြီးအောက်ကိုမတော်ရကြတော့ပဲ။တနေ့ကန်ကြားတဲ့အခါမှာတော့ကိုဆောင်တယောက်လည်းတပင်လဲမှုတပင်ထူဟူသည့်ဆိုရုပ်အတိုင်းအောက်ပြီးအောက်ရွာမှအမျိုးသမီးတဦးနဲ့အကြောင်းပါပြီးနောက်ထိုမျိုးကလေးမှထွက်ခွာသွားပါတော့တယ်။သူနဲ့မထွေးခင်နေထိုင်ခဲ့တဲ့အိမ်ကိုရောက်ဖို့အတွက်စီစဉ်ခဲ့တော့လဲရက်ွက်ထဲမှာသတင်းများပြန့်နေသဖြင့်ဘသူမှမနေချင်ရသလိုဘသူမှလည်းမဝယ်ချင်ကြပေ။အခုတော့ထိုမျိုးကလေးလည်းစီကားနေပြီးကားလမ်းတွေပေါက်ပြီးခေးသွားလာရေးအတွက်လဲရေလမ်းကြောင်းကိုအဓိကထားအာမကိုတော့ပဲ။သို့တော်လဲထိုနေရာမှာတော့စိတ်ကန်းကြီးကရှိနေပါသေးတယ်။တင်ပေါ်များလည်းစိုက်ခတ်နေလေးရှိပါသေးတယ်။ထိုစိတ်ကန်းကြီးနဲ့မနှီးမဝေးမှာတော့နှိမ့်ချနေတဲ့အလွန်ကြီးမားလာတဲ့ညောင်မင်းကြီးတပင်လည်းရှိနေပါသေးတယ်ခမညာ။ဟုတ်ကဲ့ပါပရိသတ်တို့ခမညာ။ဇာယိစီယာအက္ခဇော်ရဲ့တကောင်းရင်စိုက်ကားဆိုတဲ့ဖီယမန်ပရလောကဇာလန်းကောင်းလေးကတော့ဒီနေရာမှာပဲပြီးဆုံးသွားပါပြီခမညာ။အဆုံးထိလိုက်ပါနားဆင်ပေးကြတဲ့ပရိသတ်တယောက်စီတိုင်းကိုအထူးပင်ကျေးဇူးတင်ရှိ